အားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ခေါက်မှာတော့ဇာကြီးဆရာကြီးရွှေဦးတော်ရေးသားခဲ့တဲ့ဦးဆန်ရှားနဲ့ဝင်ထောက်လူလိမ်အမှုဆိုတဲ့ဆုံးထောက်ဇာလန်တစ်ပုဒ်ကိုတင်ဆက်ပေးသွားကြပါမယ်။ကဲအစီအစဉ်စလိုက်ရအောင်ဆုံးထောက်ဦးဆန်ရှားမှာမိမိထံသို့အမှုနဲ့ပတ်သက်ပြီးတော့ဆွေးနွေးဖို့လာရောက်တဲ့အမှုတွေများနဲ့ပတ်သက်ပြီးဂုံရီအစင်အတန်းနိုင်ချင်းမြင်ချင်းတို့ကိုဂယုမဆိုင်တဲ့လူတယောက်ဖြစ်ကြောင်းချိန်ဖန်များစွာကျွန်တော်ကိုယ်တိုင်ကြုံခဲ့ရပူပါ रे ဦးဆန်ရှားအဖို့မှာတော့အမှုတွေတယောက်ကအမှုတွေတယောက်များသာဖြစ်ပြီးထိုသူရဲ့ဂုံအစင်တန်းနေချင်းမြင်ချင်းတို့ကဘာမှအထိပ္ပယ်မရှိပါဘူးထူဆန်းပြီးစိတ်ပါဝင်စားဖွယ်ကောင်းတဲ့အမှုမျိုးကိုဆောင်ယူခဲ့သူဖြစ်ရင်တော့ဦးဆန်ရှားကဂယုတဆိုင်နားထောင်လေးရှိသည်သာဖြစ်ပါ रे ဘလောက်ပဲဂုံတရေရှိပြီးယာရုကြီးသူတယောက်ဖြစ်စေကမူကောက်တီးကောက်ွက်တဲ့စိတ်သဘောထားကိုတွေ့ရတဲ့အခါမညာမတာရက်ဆက်စွာပြောလို့ရှိပါ रे ဦးဆန်ရှားကဆုံးမထိုက်တယ်ထင်လို့ဆုံးမတဲ့အခါများမှလည်းနှုတ်နဲ့ဖြစ်စေအမူအရာနဲ့ဖြစ်စေတုံ့ပြန်ဝဲသူတဦးတယောက်ကိုမြကျွန်တော်မတွေ့ဘူးသေးပါဘူးတနေ့တစ်နေ့ကျွန်တော်နဲ့ဦးဆန်ရှားတို့ဟာလမ်း40ရှိအနေအိမ်တိုက်ခန်းအတွင်းမှာအတူထိုင်လျက်ရှိကြစဉ်ဘကိုးနယ်ဘက်ကမြေပိုင်ရှင်ဝင်ထောက်တဦးထံမှာအစီကံအဖြစ်နဲ့အလုပ်လုပ်ကင်လျက်ရှိတဲ့မိမတယောက်ကအလုပ်ကိစ္စနဲ့လာရောက်လိမ့်မယ်လို့ဦးဆန်ရှားကပြောပါတယ်ခုနကတော့နောက်ဆုံးထထွားတဲ့ဧည့်သည်ကတော့စက်ပိုင်ကြော်တယ်ဗျလောကအလိုတော့လဲမြေဧက1000လောက်နဲ့စဘာစံနေဆိုတော့တော်တော်အစင်တန်းမြင်တာပေါ့ဗျာသူ့ရဲ့ဝါသနာတစ်ခုကတော့စကားကိုမှန်မှန်မပြောချင်ဘူးသူယူလာတဲ့အမှုကလည်းပြောပါလောက်အောင်မစမ်းချေလာပါဘူးဒါပေမဲ့အခုလာမဲ့မဆောမီဆိုတဲ့သူကတော့တော်တော်စမ်းချေတဲ့ကိစ္စမျိုးပါလာလိမ့်မယ်လို့မျှော်လင့်နေကိုသိန်းမောင်လို့ပြောပါတယ်ဒီအခါကျွန်တော်ကဒီမိမကိုခင်ဗျားတွေ့ပြီးပြီလားဦးဆန်ရှားရဲ့တွေ့တော့မတွေ့ဘူးသေးပါဘူးဗျာဒါပေမဲ့သူ့ရဲ့စာရေးပုံနဲ့လက်ရေးကိုကြည့်ပြီးတော့အခက်ခတ်ရတာပဲ။ဟော။ဟိုးကစပွဲပေါ်မှာသူ့ရဲ့စာပဲ။ခမ ्या ယူကြည့်ရင်ယူကြည့်ပါလား။သူ့ရဲ့လက်ရေးမှာတချောင်းငယ်ဆွဲထားတဲ့ပုံ၊တတ်ထားတဲ့ပုံတွေကိုကြည့်ရခြင်းအပြင်တာမန်မိမတယောက်တော့မဟုတ်ဘူးဆိုတာကိုခမ ्या အခက်ခတ်မိပါပဲ။ဟော။ပြောရင်းဆိုရင်လည်းတိုက်ရှိမှာရထားရတယ်ဗျ။မစောမီနဲ့တူပါရဲ့လို့ပြောပါရည်။ဒီနောက်ကျွန်တော်တို့လည်းလှေကားမှာတက်လာတဲ့ခြေတံများကိုကြားရပြီးရဲ့နောက်တပည့်ကျော်ကတကားဖွင့်ပေးလိုက်တာကြောင့်မိမတယောက်အခန်းတွင်းဝင်လာပါလေ။ရုပ်လက္ခဏာအဖြစ်အခဲခတ်ရရင်တော့လူကုန်တံများရဲ့အိမ်မှာအခိုင်းစေဖြစ်နေအလုလုတက်တဲ့မိမတယောက်ရဲ့မရင်မယိုင်းရှိတဲ့ဟန်မူရမျိုးနဲ့တကွဝစ်စားစင်ပြေပုံမှာလဲမြို့မှာအနေကြတဲ့တောသူမိမတယောက်ကဲ့သို့ဒေါဟန်လည်းမကုန်မြို့ခိုင်လည်းမကြစကားအတန်းစားလို့ဆိုရပါမယ်။အဲ့ဒီမိမကဆရာကတော်ရဲ့အဝတ်ကျနေတူတဲ့ဈေးမဲ့လုံးကြီးအနွမ်းကိုဝတ်ပြီးပတိန်ထီအကြီးစားကိုလက်မကင်ကဒူဘီချမဟုတ်ပဲအိမ်မှာရှော့ဖို့ပြီးတော့မြို့ဘူးတိုက်ထန်တူတဲ့ရှန်သားအင်ကြီးကိုဝတ်ဆင်လျက်ရှိပါ रे ခြေထောက်မှာစည်းလာတဲ့ဂရီဘာဖက်နဲ့မှာလဲဆရာကတော်ရဲ့အကြနဲ့တူပါ रे စကားပြောတဲ့အခါမှာလဲထိုမိမရဲ့တန်နေတန်ထမြတ်မှာအထက်တန်းလူများကိုအမြဲတစေရိုသေစွာပြောနေရတဲ့သူတို့ရဲ့အနေအထားနဲ့ရိုသေနှိမ့်ချခြင်းရှိနေပါ रे ဒါပေမဲ့အဖြစ်ပြက်ကိုပြောပြရမှာစကားစီစဉ်ပုံကတော့အလွန်တရာအကွက်ကြတာကြောင့်ကောင်းအစင်တန်းနေကြပြီမယ်လေအတော်အတန်ထက်မြက်တဲ့ဉာဏ်ပညာရှိတယ်လို့အခဲခတ်ရပါလိမ့်မယ်စင်စစ်မှာတော့ခေတ်ကာလပညာတက်၍အထက်တန်းစားကတော်တယောက်ဖြစ်စေကမူဒီမိမထက်နေရာတကျပြောပြတတ်ဖို့ခင်းရင်ပါလိမ့်မယ်ဦးဆန်ရှားရဲ့အကြောင်းတော့ဟောရီယာကိုသိမ်းမောင်ရေးတဲ့စာတွေကိုဖတ်ရလို့ကျွန်မကြားသိရပါတယ်ကျွန်မတို့ရဲ့အိမ်မှာဒီအခက်ခဲဖြစ်ပေါ်လာတာနဲ့တပြိုင်နက်ဒီဟာကိုရှင်းလင်းနိုင်မယ်လို့ဟာဦးဆန်ရှားတယောက်ပဲရှိတယ်လို့ချက်ချင်းပဲကျွန်မသတိရပါတယ်ကျမရဲ့ယောက်ျားကတခါတော့ကတော့မိရထဘက်မှာအလုပ်လုပ်ပါလေ။ဟိုးတနေ့တုန်းကမိုးညင်းဘက်မှာအလုပ်လုပ်ခဲ့လို့ငှက်ဖျားဆွဲလာတာနဲ့ခဏခဏငှက်ဖျားဖျားလေတော့နောက်ဆုံးမှာအလုပ်ကနေထွက်ပြီးကျမကပဲရှာကြွေးပါတော့မယ်လို့ဆုံးဖြတ်ပြီးရတော့နေရင်ဌာနဖြစ်တဲ့ပကိုးနယ်ဘက်ကိုပြန်လာခဲ့ကြပါလေ။အဲဒီအချိန်မှာနေတော့မှာကျမတို့ရဲ့ရွာမှာအကြာကြီးအားလတ်နေတဲ့တိုက်ကြီးတစ်လုံးကိုပင်စင်စားဝင်ထောက်ကြီးလင်မယားငှားပြီးတော့လာနေကြပါလေ။သူတို့မှာသားသမီးလည်းမရှိအေးကြကြံတိတ်တိတ်ဆိတ်နေတတ်ကြတဲ့ဝါသနာလေးရှိလေတော့ရွာထဲရလူတွေနဲ့အပေါင်းအသင်းအဆက်ဆံလည်းမလုပ်ကြပါဘူးဒါနဲ့ပဲတနေ့မှာတော့ဝင်းထောက်ကြီးလင်မယားကကျမတို့လင်မယားကိုသူတို့ရဲ့တိုင်တပေးရရှိတဲ့တဲကလေးမှာနေစေပြီးတော့ချက်ရေးပြုတ်ရေးဝေးချက်ရေးမှာစပြီးတော့ကျမတို့လင်မယားကပဲဆောင်ရွက်ပေးရပါတယ်အလုတ်ကလည်းတိတ်မပင်မန်းလာခါကလည်းစားတဲ့တောက်တဲ့အပြင်တလောက်30ပေးထားလေတော့ကြည်ကြည်နက်နက်ကြီးပဲကျမတို့ကအမှုထမ်းကြပါတယ်တဆိတ်နေပါအောင်ခမ ्या ခမ ्या တို့အလုပ်လုပ်ရတာကဘသူကဆက်ပေးလို့လဲ
သူတို့ရောက်လာလာချင်းခိုင်းမိုးစေဖို့လူလူတွေကြားလို့ကျမကတော့တွေ့ပြီးတော့တစ်ဖက်နဲ့တစ်ဖက်သဘောကျကြတာနဲ့ကျမတို့အလုပ်ပေးခြင်းဖြစ်ပါတယ်သူတို့လင်မယားကဘာသာလဝနေခြင်းနဲ့ဝါသနာရှိလို့တော့ရွာထဲကလူငယ်လေးတွေကိုခေါ်ပြီးတော့ခိုင်းရင်ဝင်လာထွက်လာသွားလာလာလာနဲ့စကားရှုပ်မှဆိုလို့တော့ကျမတို့လိုခက်ကြီးကြီးလူတွေကိုအသုံးချခြင်းဖြစ်ပါတယ်ကြည့်ရတာတော့သူတို့အကြောင်းကိုရွာထဲကမသိစေချင်လို့ပေါ့ကဲစပြောစမ်းမအောင်သူတို့ရဲ့အိမ်ကိုကျမရောက်သွားတာကလွန်ခဲ့တဲ့ဝါဆိုလရပါပဲကျမတို့ရောက်ပြီးရနောက်မှာသူတို့လင်မယားနှစ်ယောက်ကရန်ကုန်တစ်ခေါက်သွားပါတယ်ရွာမှာနေတဲ့အခိုက်မှာလဲဟိုလူဒီလူနဲ့တွေ့ဆုံခြင်းအင်မတန်နဲ့ပါတယ်အိမ်ရှင်လုပ်တဲ့အဖိုးကြီးကတော့တစ်ခါတစ်ခါလာပါရဲ့ဒါပေမဲ့ဝင်ထောက်လင်မယားကသူ့အိမ်ကိုသာလိုချင်တယ်သူ့ကိုမလိုချင်ဘူးဆိုတဲ့အမူအရာမျိုးပြလိုက်လို့အဲ့ဒီလူကြီးကလည်းသိပ်မလာတော့ပါဘူးဒီလိုမျိုးဝင်ထောက်လင်မယားကဘာသာလဝတတိတသက်နေခြင်းလေးလေးရွာသူရွာသားတွေကသူတို့အကြောင်းသိကျင်လေးလေးဖြစ်နေပါတယ်သူတို့ကဘလို့ပဲလှိဝက်ဖုံးဖိပေမဲ့သူတို့နဲ့အတူနေဖြစ်တဲ့ကျမတို့လင်မယားကတော့နည်းနည်းပါးပါးရိပ်မိတာပေါ့ကျမတို့ရိပ်မိတဲ့အချက်ကတော့နှစ်ခုရှိတယ်တစ်ချက်ကတော့ဝင်ထောက်ကြီးလင်မယားမှာအကျွေးထုနေတယ်ဒုတိယအချက်ကတော့သူတို့လင်မယားမသိနေကြဘူးအကျွေးဆိုတာမျိုးကလူချင်းမျက်နှာချင်းဆိုင်မတောင်းရပေမဲ့လေစာပေးစာယူဖြစ်နေတောင်းရမယ့်ဟုဗျာအဲ့လိုအကျွေးတောင်းတဲ့စာမျိုးကိုခမားတို့ကတွေ့ရလို့အခဲခတ်နိုင်မိတာပေါ့ဟုတ်ရမလားဟုတ်ကဲ့မှန်ပါတယ်ရှင်ရတဲ့စာတွေကိုလုံးပြီးတော့အမိုက်ပုံးထဲကိုထည့်လိုက်တော့မတော်တဆဖြည့်ကြည့်မိရင်သိတာပေါ့မသိမြတ်ကြဘူးဆိုတဲ့အချက်ကတော့ခမားတို့ရှိမှစကားကားောက်အစပြောတာကိုတွေ့ဘူးလို့လားဒါကတော့ဒီလိုပါရှင်လွန်ခဲ့တဲ့၄-၅ရက်လောက်ကကိစ္စတစ်ခုနဲ့သူတို့ရဲ့အခန်းထဲကိုကျမဝင်သွားတော့ဝင်ထောက်ကြီးကသူ့ရဲ့မယားကိုဘယ်နဲ့ပြောသလဲဆိုရင်မင်းကတော့ငါတင်းချိုင်းအောင်ရောက်တာမြင်ချင်မှာပေါ့တဲ့လှုပ်ခနဲပြောလိုက်ပြီးတော့မှကျမကိုမြင်လို့တော့ဖြုံးခနဲစကားဖြတ်ပြလိုက်တယ်မယ်မင်းကြီးကတော့ကလည်းမျက်နှာထောက်တစ်မျိုးပြင်ပြီးတော့ဟန်လှုပ်ထားပြီမဲ့ငိုထားတဲ့မျက်နှာမျိုးဆိုတာကျမကမသိပဲနေပါမလားရှင်ဘလို့ပဲဟန်လှုပ်ထားပြီမဲ့ကျမကသိတာပဲနောက်ပြီးတော့ဟိုတနေတုန်းကလည်းကျမကသူ့အခန်းထဲကထွက်ခဲ့ရမှာအပေါက်ဝါနာကိုရောက်တော့ခန်းစီအဝတ်ပြုတ်နေရတဲ့ပြန်တက်နေတော့မှကျမထွက်သွားပြီထင်လို့ဝင်ထောက်ကြီးကလောကမှာမင်းနဲ့ငါနဲ့နှစ်ယောက်တည်းရှိနေလို့မဖြစ်နိုင်ပါဘူးတဲ့လှုပ်ခနဲပြောတယ်။နောက်ပြီးတော့မှကျမမထွက်သေးပဲရှိနေသေးတာကိုမြင်တော့မှမျက်နှာပြက်သွားပြန်တယ်။မနေ့ကလေသူ့ရဲ့စရေးစပွဲကိုရှင်းလင်းပေးနေတော့မှကျမ်းမော့ကိုကြာနေတဲ့စားစောင်တွေ့လို့ကောက်ကြည့်ရမှာဒီအကြောင်းကိုသိရပြန်တယ်။ gain ဥဆန်ရှာရှင်ရှင်ကိုယ်တိုင်ပဲဖတ်ကြည့်ပါတော့။ဒီလောက်ထိအောင်ကျမသိနေတဲ့ရနဲ့ငင်ငင်လေးထိုင်နေလို့ဖြစ်နိုင်မှာမလားရှင်လို့ပြောပြီးတော့မစောမိလေလွိုင်းငယ်ကလေးတွေမှာထည့်ထားတဲ့စာရွက်ကိုထုတ်ယူပြီးတော့ဦးဆန်ရှာကိုပြလိုက်ရာဦးဆန်ရှာလည်းမျက်မှောင်ကျုံကဖတ်ရှုပြီးနောက်ကျွန်တော်ကိုလှမ်းပေးလိုက်ပါ रे ဘသူကဘာပြော၏ဘာယောဂနဲ့သေးသည်ဆိုစီယူသွတ်သောယောဂမရှိခြင်းကအမှန်ဖြစ်သည်ဟုပါရှိပါ रे ဒီခါဦးဆန်ရှာကဒီလည်းရေးကဘသူရဲ့လည်းရေးလည်းပြားလို့မေးပါ रे ဒါကဝင်ထောက်ကြီးရဲ့လည်းရေးပါရှင်ဒီလူကြီးကသူ့ကိုယ်သူတတ်ဖို့အတွက်အစီအစဉ်ရှိတယ်လို့ခင်ဗျားဆိုချင်တာလားကျမကတော့ဒီလိုပဲတွေးမိတယ်။ဒါပေမဲ့မရှင်းလဲနိုင်လို့ဦးဆန်ရှားစီကိုကျမလာခဲ့ခြင်းဖြစ်ပါတယ်။နေစမ်းမအောင်လေဒီလောက်မကသေးပါဘူး။မိမတို့ရဲ့ထုံးစံအတိုင်းသိကျင်စိတ်ရှိလေတော့နှိုင်းနှိုင်းချွတ်ချွတ်ရှာဖွေရမှာတခုခုတော့တွေးထားသေးတယ်မဟုတ်လားဗျ။မှန်ပါတယ်ဗျာ။သူတို့ရဲ့အကျွေးထူပုံလင်မယားမသိမြတ်ပုံဝင်းထောက်ကြီးကငိုင်းတန်တန်လုံးနေပုံတွေကိုကြည့်ရတာမတင်ငါလေတော့သူ့ရဲ့စာရေးစပွဲနာအမိုက်တောင်းကိုတွန်တိုင်းမှာစကူစုပ်တွေကိုကျမခဏခဏဖတ်ကြည့်မိပါ रे အဲ့ဒီအထဲကဟောဒီစာရွက်တစ်ခုလည်းတွေ့ပါသေးတယ်လို့ပြောပြီးတော့အခြားစာရွက်ကိုလွယ်အိမ်ငယ်အတွဲမှာထုတ်ပေးပြန်လေရာအောက်ပါအတိုင်းတွေ့ရှိရပြန်ပါ रे ရေခံထဲမှာဗေဒာပင်များအောက်တွင်ဒီစာကိုတွေ့ရတဲ့အခါမှာကျွန်တော်ကခမရူရဲ့ရွာနာမှာဗေဒာနဲ့ရေခံတွေရှိသလားဗျာလို့မေးလိုက်ရာရှိပါ रे ရှင်ရေခံအဟောင်းကြီးမို့လို့ဘယ်သူမှမသုံးပဲဗေဒာပင်တွေပြည့်နေပါ रे ဒီအောက်မှာဗာများရှိတယ်လေလို့ကျမတို့လင်မယားရှာကြည့်ခြင်းနဲ့စိတ်ဖြစ်ဘူးဝင်မယ်လေဝင်းထောက်ကြီးကလူတစ်မျိုးရှင်သူမသိစေခြင်းတဲ့ဟာကိုသူများဝင်ရှုပ်ရင်အသေးလေးစိတ်ဆိုးတတ်တယ်ဒီတော့သိခြင်းနဲ့စိတ်ကိုချိုးနိုင်ပြီးဦးဆန်ရှာဘလို့ပြောမလဲလို့တိုင်ပင်ရအောင်ကျမလာခဲ့ခြင်းဖြစ်ပါတယ်အေးဗျာပွပွလင်းလင်းပြောရရင်တော့ခမားပြောတဲ့ဖြစ်ပျက်ကတိတ်ပြီးတော့မဆန်းလှလေတော့ကျွန်တော်ကိုယ်တိုင်လိုက်ပြီးစုံစမ်းရလောက်အရေးမကြီးဘူးထင်တာပဲခမားကတော့ဝင်းထောက်ကြီးအကျွေးထူတာရဲ့တေးစကားခဏခဏပြောတာရဲ့ဆက်ဆက်ကြည့်ပြီးတော့စိုးရင်လောက်တယ်လို့ကြောက်စီလာခဲ့တာပဲဒီအတော့အတွင်းမှာ
ဘန်ဖောက်ထားတဲ့ကိစ္စနဲ့ပတ်သက်လို့ရန်ကုန်မှာကြုတ်ရှိဖို့တိတ်အရေးကြီးနေတဲ့အကြောင်းကိုဟောရီယာမိတ်ဆွေကိုသိမ်းမအောင်လည်းသိပါရယ်အခုတခါဘေးဒါပင်အကြောင်းကလေးကြားရပြန်တော့တော်တော်ဆန်းတယ်လို့ကြုတ်သဘောရပြန်တယ်ဒါပေမဲ့ဒီလိုရှိပါရယ်လေအကယ်၍ခမည်းတော်ရဲ့ရွာကိုကြုတ်တို့လိုက်လာခဲ့လို့ဝင်းထောင်ကြီးတည်သွားလို့ရှိရင်သူ့အရေးအရာထဲမှာခမည်းကဝင်ရှုပ်နေတယ်လို့အပြစ်တင်စရာမဖြစ်ပေဘူးလားဗျာဒီအတွက်လည်းကျွန်မစဉ်းစားပြီးပါပြီမင်းကတော်ကြီးကသူ့ရဲ့ဆွေမျိုးများရှိတဲ့တွန်တေးဘက်ကိုအလဲသွားကျင်တယ်ဆိုလို့တော့ဝင်းထောင်ကြီးကရန်ကုန်ထီအောင်လိုက်ပို့ရမှာသူမရှိခိုက်ကျွန်မထွက်လာခဲ့ခြင်းဖြစ်ပါတယ်ဒီတော့ကကျွန်မဒီနေ့ပြန်သွားပြီးရှင်တို့ကမနှက်ဖြန်လိုက်လာလို့ရှိရင်ဝင်းထောင်ကြီးမသိအောင်ဖန်တီးနိုင်တဲ့နည်းလမ်းရှိပါတယ်ဘာကြောင့်လဲဆိုတော့ဒီတိုက်ကြီးကိုသူငားကြရက3လအတွက်သာငားရထားခြင်းဖြစ်လို့သူသွားရင်နေခြင်းနေရအောင်ဆိုပြီးတော့အိမ်ငားမဲ့သူတွေကလာလာကြည့်ကြပါတယ်ရှင်တို့ကလည်းတိုက်ကြီးကိုလာကြည့်တဲ့သဘောမျိုးနဲ့လာကြမယ်ဆိုရင်ဝင်းထောင်ကြီးကဘာမှကြိတ်မိစရာအကြောင်းမရှိပါဘူးဝင်းထောင်ကြီးကဘယ်တော့မှပြန်ရောက်မလဲဗျမနှက်ဖြန်ပြန်ရောက်မယ်လို့ပြောပါတယ်ဒီတော့မနှက်ဖြန်မနှက်မန္တလေးဘက်ထွက်တဲ့ရမန်ယထာကြီးနဲ့ရှင်တို့လိုက်ခဲ့မယ်ဆိုလို့ရှိရင်ဝင်းထောင်ကြီးလည်းအဲ့ဒီယထာစီမှာပဲကျမရဲ့သဘောကတော့သူ့ကိုစောင့်ကြည့်မဲ့သူရှိရင်ကောင်းမယ်လို့ထင်ပါတယ်ဘာကြောင့်လဲဆိုတော့သူ့ကိုသူတပ်ပစ်လိမ့်မယ်လို့ကျမထင်နေပါတယ်ဒါကြောင့်ယထာဘောမှာသူ့ကိုစောင့်နိုင်ရင်လည်းကောင်းပါတယ်လို့ပြောပါတယ်စောင့်ကြည့်ရအောင်လို့လူပုံလူပန်းကရောဘယ်နဲ့လဲဗျမမီဘွားလွဲပါလေရှင်အကျံအမောင်းက6ပေနီးပါးရှိလေတော့ဗမာထဲမှာသူ့လောက်မြင်နေသူခါရှားရှားဖြစ်တဲ့အပြင်အထက်နှခမ်းမှာငယ်စဉ်တော့ခွေးကြိုက်ထားတဲ့အမာရုပ်ကြီးတစ်ခုရှိတယ်မြင်မြင်ချင်းပဲမှတ်မိနိုင်ပါလေနေရာကြတယ်ဗျာကဲဒါဖြင့်မနှက်ဖြန်ကမနှက်မန္တလေးဘက်ကိုထွက်တဲ့ရမန်ယထာကြီးနဲ့ကြုတ်တို့လိုက်ခဲ့မယ်ကြုတ်တို့အချိန်များအကုန်မခံနိုင်ဘူးဗျို့ဘူတာယုံမှာတက်စီရနိုင်ရနော်ဟုတ်ကဲ့ရှားနိုင်ပါလေရှင်ကျွန်မစီစဉ်ထားပါမယ်လို့ပြောပြီးရတော့မဆုံးမိပြန်သွားပါလေဒီခါမှာဦးဆန်ရှာကဘယ်နဲ့လဲကိုသိမ်းမောင်ဒီမိမကိုဘယ်နဲ့ထင်တယ်လဲလို့မေးပါလေ तू ကပရင်ပေါက်ဖန်းကနေထိုင်နေလေတော့သူ့ရဲ့မျက်နှာကိုကျွန်တော်ကောင်းကောင်းကြီးမမြင်နိုင်ဘူးပြောပုံစိုးပုံကိုအကဲခတ်ရတာတော့မှန်တဲ့အတိုင်းပြောသွားတယ်လို့ကျွန်တော်ကယုံကြည်တာပဲလူတဦးတယောက်မှာဒုက္ခဖြစ်မှာကိုတတ်နိုင်သမျှကာကွယ်ပေးလို့ရဆန္ဒရှိတယ်လို့ယုံကြည်တယ်ဒါပေမဲ့ဘယ်လိုဒုက္ခမျိုးလဲဆိုတာကိုတော့ကျွန်တော်အကဲမခတ်တတ်ဘူးရေကန်ထဲကဗေဒါပင်နေဆိုတာကိုလည်းကျွန်တော်ကောင်းကောင်းသဘောမပေါက်ဘူးဘလို့အထိပ္ပယ်နဲ့များရေထားလေတည်းဒီအထက်မှာဗာများလှည့်ဝက်ပြီးတော့ရေထားလဲတော့ပြောတတ်ဘူးညာဝက်ထားတာကတော့ဟုတ်ပြီထားပါတော့ဘာလို့လှည့်ဝက်ထားလဲဒီပင်တစ်ချက်ကလည်းလူတစ်ယောက်ကတစ်ခုခုကိုဝက်ထားပြီးတော့သူ့ဝက်ထားတဲ့နေရာကိုခြေရာခံစီလိုတဲ့သဘောနဲ့စာရေးပြီးတော့ညှို့နှားတာဘလို့အထိပ္ပယ်မျိုးလဲဗျာတော်တော်အတွေ့ရချက်တဲ့ကိုသိမ်းမောင်ဒီထက်ဆုံဆုံစစ်စစ်မသိရပဲနဲ့အရန်လျှောက်တွေးနေလို့မဖြစ်သေးဘူးထင်တယ်။ဒါထက်တော့ခမရလိုက်မယ်မဟုတ်လား။လိုက်ဆိုရင်လည်းလိုက်ရတာပေါ့ဗျာ။တနက်ယူခဲ့ဖို့လိုသေးလား။စိုးရင်စရာတော့ရှိမယ်မထင်ပါဘူးဗျာ။ဒါပေမဲ့လိုလိုမယ်မယ်တော့ယူခဲ့တာပေါ့။ကိုင်းကိုင်းအစုံအလင်မသိရသေးခင်လျှောက်တွေးနေလေအပိုပဲ။ခမရအနာတရောကိုလှမ်းလိုက်စမ်းပါ။အုံနောက်ကလေးရှင်းသွားအောင်လို့ဘုံပြန်နေနှန်းပတ်ပြိုးကလေးတစ်ပုဒ်လောက်လှုပ်လိုက်စမ်းအောင်မယ်လို့ပြောပါတယ်။ဦးဆန်ရှာမှာအားလက်တဲ့အချိန်များမှာဖြောဖြေးလေးရှိတဲ့ထုံးစံအတိုင်းမျက်စိကလေးကိုမှေးပြီးတော့ထိုးတန်ကိုရွရွကလေးကင်ကကျိုးများပေါ်မှာဖြင်းင်းစွာဆွဲပြီးဘွဲခံလိုက်ရမှာအဒီအမှုန့်မှာဝါသနာမပါတဲ့ကျွန်တော်လဲသူ့ကိုထားခဲ့ပြီးတော့ကိစ္စတစ်ခုနဲ့အိမ်မောကနေဆင်းလာခဲ့ပါတယ်နောက်တနေ့မနက်ကျွန်တော်တို့ဘူတာယုံရောက်ကြတဲ့အခါမှာနှကန်းအထက်မှာအမာရွရှိတဲ့လူတစ်ယောက်ကဒုတိယတန်းတွဲတွဲမှာထိုင်ပြီးခရီးသည်များကိုမျှော်ကြည့်နေပါတယ်ကျွန်တော်တို့ကထိုသူရဲ့အနီးမှာကတ်ကကြော်လွန်လျှောက်သွားကြပြီးရနောက်မကြားလောက်တဲ့နေရာကိုရောက်တဲ့အခါကျွန်တော်ကနေပြီးဘဲနဲ့လေဆရာကြီးကျွန်တော်တို့လူအားတော့ဖြင့်ရောက်နေပြီကောသူနဲ့အတူစီးမဲလို့များစိတ်ကူးလားဒီလိုမေးတဲ့အခါမှာဦးဆန်ရှာကကြည်ကြသေးတာပေါ့လေလို့ဖြေပါတယ်ဒီနောက်အနောက်ကအတန်ကြားလို့လှည့်ကြည့်လိုက်ရမှာခရီးသည်တစ်ယောက်ကအဲ့ဒီလူကြီးစီးတဲ့ရထားတွဲတကားကိုဖွင့်ဖို့အတွက်စူးစမ်းလျက်ရှိစမှာတကားကိုတော့ခတ်ထားတာကြောင့်ဖွင့်မရပဲညီးတွားကန်ကြောက်နေအောင်တွေ့မြင်ရပါတယ်ဒီနောက်တစ်ခဏမှာပဲမိရထအရာရှိတယောက်ရောက်လာပြီးတော့အဲ့ဒီတွဲကိုဖွင့်မပေးပဲခရီးသည်ကိုသာတခြားသောဒုတိယတန်းတွဲသို့လိုက်ပြီးတော့ပို့ဆောင်ပါတယ်ဒီအချင်းရာကိုဦးဆန်ရှာမြင်တွေ့ရတဲ့အခါမှာတော့မြင်ရလားဗျို့သူ့ရဲ့လုပ်ပုံသူတယောက်ထဲစီးကျင်လို့ယထာဘက်ကလူတွေကိုလက်ထိုးထားရန်တူတယ်တကယ်ဆိုရင်အထဲမှာလူအချောင်ကြီးရှိသေးလို့တကားဖွင့်ပေးမလားအောက်မိတယ်အခုတော့ဖြင့်ဒီပြင်တွဲကိုခေါ်သွားတာမြင်ရလားဤကန်နာတော့ဒါကသူစီစဉ်ထားတာပဲလို့ပြောပါတယ်ဒ
ဒီအချိန်မှာယထာထွက်ဖို့အတွက်ပထမအချက်ပေးတဲ့ဝီစီမောက်တန်ကိုကြားရလေရာကျွန်တော်နဲ့ဦးဆန်ရှားတို့လည်းဝင်ထောက်ကြီးဆိုသူရဲ့တွဲရဲ့နောက်မှာကက်လျက်ရှိတဲ့အခြားဒုတိယတန်တွဲတဲ့တွဲကိုတက်ကြပြီတရေအိမ်များကိုနေရာချထားနေစမှာပဲမိရထားလည်းထွက်လာခဲ့ပါတယ်အဲ့ဒီတွဲထဲမှာတော့ကျွန်တော်နဲ့ဦးဆန်ရှားနှစ်ယောက်တည်းရှိကြလေရာဦးဆန်ရှားကတခုတော့တောက်မှာထိုင်ပြီးရန်ကုန်ကိစ္စသတင်း
ယ်ဆိုပါတော့ဒီအကြောင်းသူတို့ဘာရှိမိအောင်လို့ဘာဖြစ်လို့လှုပ်ချင်ရတာလဲသူ့ရဲ့လှုပ်ပုံခင်ဗျာစဉ်းစားကြည့်လေအခန်းထဲကိုမဆောမိဝင်ခါစားဖြစ်စေထွက်ခါစားဖြစ်စေလှုပ်ခနဲ့ပြောမိတဲ့သဘောမျိုးနဲ့သူပြောလိုက်တာကိုတွေ့တယ်မလားချုပ်အထင်းကတော့သူ့ရဲ့စကားကိုမဆောမိကြားမိစေချင်တဲ့ရည်ရွယ်ချက်နဲ့တမင်ပြောတယ်လို့ထင်တာပဲဒီအကြောင်းနဲ့ပတ်သက်တဲ့စာရွက်အစအနာတွေတွေ့ရတယ်ဆိုတာကလည်းတမင်သူဆယ်နဲ့အလုံးနဲ့တူတယ်ဗျနောက်ဆုံးတနေ့သူပျောက်ကွယ်သွားတဲ့အခါဒီအကြောင်းအရာတွေကိုလူတွေသိအောင်လို့လမ်းစာပေးထားခဲ့တာနဲ့တူတာပဲပြီးတော့နောက်တစ်ချက်ကလည်းတခုခုကို तू ဟွက်ကရောဟွက်ပြီးရဲ့နောက်မှာလည်း तू ဟွက်ထားတဲ့နေရာကိုပဲ तू ဟဖော်ရောဒီအရာတွေကဘယ်နဲ့လုပ်တာလဲဗျာဒါတွေဟာစဉ်းစားစရာအချက်ပဲလို့ပြောပါတယ်ကျွန်တော်တို့လိုက်ပါခဲ့တဲ့မိရထားမှာစာပုတ်မိရထားမဟုတ်တာကြောင့်ဘူတာတိုင်းမှာစိုက်ရက်ခဲ့လေရာဦးဆန်ရှာလဲပတင်းပေါက်မှာဥကားကိုငဲ့ပြီးတော့ဝင်ထောက်ကြီးဆိုတဲ့သူလိုက်ပါလာတဲ့ရှေတွဲစီတို့လှမ်းပြီးတော့ကြည်ပါလေ။မိရထားကငမိုးရီချောင်းတရားကိုကူးကြော်ခဲ့တဲ့အခါမှာစက်ကူစုပ်ကလေးများကပတင်းပေါက်အနီးမှဖြစ်စေရှေ့ဘက်မှနောက်ဘက်သို့လွင်သွားကြတာကိုကျွန်တော်တို့တွေ့မြင်ကြရပါတယ်။ကျွန်တော်တို့ဈေးလာတဲ့တွဲမှာပတင်းပေါက်များဖွင့်ထားတာဖြစ်လို့စက်ကူစုပ်ကလေးနှစ်ခုကပတင်းပေါက်မှတွဲထဲကိုတိုးဝင်လာလေရာကျွန်တော်တို့လည်းစိတ်အားထက်သန်စွာနဲ့ကောက်ယူကြည့်ရှုကြပါတယ်။စက်ကူစုပ်ကလေးများပေါ်မှာဖောင်တိန်နဲ့ရေးချထားတဲ့စလုံးများကိုတွေ့ရုံများမကလက်ရေးမှာလဲရခင်တော်ကမဆုံးမီပြတ်သွားမှုတဲ့လက်ရေးပင်ဖြစ်ကြောင်းကိုတွေ့မြင်ကြရပါတယ်။တခုသောစာရွက်မှာတော့အဆုံးစီရင်မှာဖြစ်မယ်ဆိုတဲ့စလုံးများပါရှိပြီးအခြားစာရွက်ပေါ်မှာဒီလိုလုံးမလွတ်နိုင်တော့မယ်ဆိုတဲ့စလုံးများရေးထားတာကိုတွေ့ရပါတယ်။တွေးထင်ရန်ရှိတာကတော့ရေးသားပြီးတဲ့စာတစ်စောင်ဆုပ်ဖဲပြစ်လိုက်ရမှအဲ့ဒီစလုံးများဟာစက္ကူတစ်ပိုင်းပေါ်မှာပါလာတဲ့လက္ခဏာရှိပါတယ်။ဦးဆန်ရှာလဲစာရွက်ကလေးများကိုကင်ပြီးတော့မျက်မှောင်ကျုပ်လျက်စဉ်းစားနေလေရာကျွန်တော်ကစိတ်ကိုချုပ်တီးဖို့အတွက်မတတ်နိုင်တော့တာကြောင့်ကြိုးဆွဲပြီးတော့ရထားရက်လိုက်မကောင်းဘူးလားလို့မေးလိုက်ပါတယ်နေုံးလေးဗျာကိုသိမ်းမောင်လုံလောက်အောင်အချောင်းပြချက်မပေးနိုင်ရင်ဒဏ်ငွေ50တဲ့ဟိုမှာရေးထားမတွေ့ဘူးလားနောက်ပြီးတော့ခမရကကြိုးမဆွဲရရင်ပတင်းပေါက်ရဲ့တစ်ဖက်တစ်ချက်ကနေစောင့်ကြည့်ကြဖို့အကြံပေးခြင်းနဲ့ဆိုတာကိုလည်းကြုံရှိမိပါတယ်ရှေတွဲရလူကတော့လူယူတော်လည်းဖြစ်ရမယ်ကိုကိုကိုတဆုံးတစလှုပ်ဖို့အတွက်ကြံစီတဲ့လူတော်လည်းဖြစ်ရမယ်တကယ်လို့ကြံစီရုံးမှန်ရင်တော့ကျုပ်တို့စောင့်ကြည့်နေတော်လဲဘယ်နဲ့မှတတ်နိုင်မှာမဟုတ်ပါဘူးသူလှုပ်ချင်တာလှုပ်နိုင်မှာပါပဲဒီပြင်တစ်ချက်စဉ်းစားဖို့ရှိသေးတာကတော့ဒီလူဟာကျုပ်တို့ပတင်းပေါက်ကနေခေါင်းပြူကြည့်အောင်လို့စာရွက်တွေလွှင့်ချပြီးကျုပ်တို့ကပြူကြည့်တဲ့အခါမှာဘလို့လှုပ်ဖို့အတွက်အကြံရှိတယ်ဆိုတာကိုမသိနိုင်ဘူးဗျဒါကြောင့် तू ဟာကြည့်အောင်လုပ်ရင်ကျုပ်တို့ကမကြည့်ဘဲနေမှကောင်းမယ်ထင်တယ်ဒါပေမဲ့လည်းရှေးဘူတာကိုရောက်တဲ့အခါကပ်ဖို့တိုင်ပြီးတော့သူ့ရဲ့တွဲတဲ့ဝင်ကြီးကြသေးတာပေါ့ဗျာလို့ပြောပါတယ်ရှေးဘူတာကိုရောက်ကြတဲ့အခါမှာကျွန်တော်တို့လည်းကပ်ဖို့ကိုခေါ်ပြီးတော့ရှေးမှာရှိတဲ့ဒုတိယတန်းတွဲကိုဝင်ကြီးကြရမှာတွဲထဲမှာတစုံတယောက်သောသူများမရှိတဲ့အဖြစ်ကိုတွေ့မြင်ကြရပါတယ်အဲ့ဒီလူရဲ့မိုးကအကြီးနဲ့လက်ဆွဲတရေအိတ်တစ်လုံးကတော့တွဲထဲမှာကျန်နေရပါတယ်လက်ဝဲဘက်တကားမှာတော့ခတ်ထားလိုက်ရလက်ရဘက်တကားကတော့ပွင့်လျက်ရှိတာကိုတွေ့ရပါတယ်ကျွန်တော်တို့လည်းကပ်ဘိုနဲ့အတူရုံပိုင်းအောင်ခေါ်ပြီးတော့တွဲပေါ်ကိုတက်ချကြပြီမဲ့လဲဖော်ပြခဲ့ပြီးတဲ့ဝတ္ထုပစ္စည်းတစ်ခုမှတပါတခြားသောဝတ္ထုကိုမတွေ့ရတာကြောင့်မကြမီအတွင်းမိရထားလဲခုန်နေလာခဲ့ပါတယ်ပကိုးဘူတာကိုစားရောက်တဲ့အခါမှာကျွန်တော်တို့လည်းတက်စီတစည်းကိုငားရမ်းပြီးတော့မဆောမီရဲ့ရွာသို့ထွက်လာခဲ့ကြရာမဆောမီကခြံဝင်းတကားမှနေပြီးကျွန်တော်တို့ကိုစောင့်မျှော်လျက်ရှိတာကိုတွေ့ရပါတယ်ကျွန်တော်တို့ကလည်းလမ်းမှာကြုံတွေ့ခဲ့ရတဲ့အဖြစ်အပျက်ကိုပြောပြတဲ့အခါမှာမဆောမီကဖြစ်မှဖြစ်ရလေချင်းဆိုပြီးအချိန်ချင်းပြောကဝမ်းထဲတဲ့အမူအရာများပြပြီးရဲ့နောက်တိုက်ရင်ကြီးရဲ့သို့ကျွန်တော်တို့ကိုခေါ်သွားပါလေ။မဆောမီရဲ့ခင်ပွန်းကိုသားလိုက်မှာကိစ္စတစ်ခုနဲ့စီတီးရွာသို့ထွက်သွားခိုက်ဖြစ်တာကြောင့်ဒီအချိန်အိမ်မှာမရှိပါဘူး။ဝင်းပေါက်ကနေဝင်လာစမှာမဆောမီကလူတယောက်ရောက်နေတဲ့ဦးဆန်ရှာရဲ့မနက်အစောကြီးကလေးကရောက်လာပြီးတော့ဘာကိစ္စလဲမေးမရဘူး။အတင်းကိုထိုင်ဆောင်နေတော့တာပဲရှင်လို့ပြောပါလေ။ဒီခါဦးဆန်ရှာကဟာခွာကြပါလားဗျို့ကျုပ်ကလွတ်လွတ်လပ်လပ်စုံစမ်းနေတာ
不露露啊，想你偏嘛要不要？大伟们来文涛今天追不追？苗林子也没去五楼，就表演跳大钢嘛要不要？文涛几岁来读？俺家的田里是在哪一嘛？我到咱这文内文前几也来嘛的是呗？小孩也送偏嘛的是吧的？奥特曼带看不着，阿波特曼变汤了耶！棉麻路阿龙摘的带看也没有撇了呀！不听报棉麻嘞，看是阿文内前来这么些呗？小友是先骗你吧的？文内马肉，我表白棉内对毛白棉哦，那表晒他了呀！身为奥马肉，空气大看那吧的？哎，那马肉，是不会那个来台棉棉装么些呗？等等有棉大林，就都摘的是吧的？因些有文那家的干嘛？多了漂亮的木牙西的路条个，格了台木马空差皮，乌山下水多，乌鸦拍下腰西来了呀。土路马的岔路不好，阿木包棉草路马，叫那路内送你家撇的，阿手也送掉，过往陪陪撇白的。俺我爸也是阿爷，地路零零木悠悠面，是阿过人来打零没路，没听没乌是阿爷路表白的。零零木悠悠的啦，把棉来拿来撇。白年嘛，我一个人奶奶爸爸挨不着，吃了嘛的呢，我一路偷着路跑下来。这弄下来，地木转来来也真便宜了。下次我搞米羊盘木，是要过年买，接住八百下。啊，现在来盘木了，偏来弄天呢，过红皮。我某爷瞧呢嘛，白年所以呢，啊，然后对嘛，那么说呢，五路表皮也孬。米也他我嘛，这弄都将对个下来，钱也免交我，过红皮又表皮来白的。过红皮嘞，拖着天有家下来这边呢。我某位强队嘛，半年代表着下回部队，今年也去用梅路做个，恰恰买今年用拓宽大巴的。第一卡乌山下啊，该过对嘛？走路八路也没听到雷路没巴的。时间不要多下家伙时间没拿呀。就那得老包你啊，得卡得卡着过对嘛，小味道哦。下次我讲的讲话，车也高速路来得包呢，用那个的你也得苦多记录，怕咩就是没那边。都说话记数也没记呢，没记呢，所以记不着。这老张太太尿哪里了？记不没落里里呗？就听那个了，就多罗进那的茶马没下边呢，第二年马尾下家里没落天呢。第六秒表表示说呢，乌山下来，十八安说苗，比如苗，叫一苗，啊，啥西的苗，甩头喷那个继续里呀。这弄完了，乌山下也没人，啊，查到看苗问米着，没西的呢，你呀嘛，西的呀。西的那年嘛，没西的呀，啥地都来来去去那呀吧的。今朝也算嘞，秋园家的兄弟要慢慢对伢来看嘛。今朝嘞，乌山下西呀，爱看我变哪个吧的。乌山下嘛，本来跟他谈起就老我妈谈米着，两个伢三把文山都在木样嘞，啥都顾拍手里也是吧的。本来嘞是伢子的，也是在西来一大片。也所以喏，地边的那就先没比呗。阿罗，明仔日来是阿姨，好嘛好也来呀。好大嘛好大咯，阿弟查嘛表奶得有呀。就话就着，先比比路听你阿呗。但呢，爬明对路，不如明先来打来呗。铁路没得看嘛，乌山下来，想讲个啥？应该得天啥好几的苦哦。格来台来点毛毛来有比咯，这老板有两百把的，好里得天啥哦？或者不会按说的嘛对的呗。得天的苦怕阿罗，开了阿边今年七路。看下面那台没？该，拍几张毛？过对毛路表来照。这弄下来，开两边的七百台的得天把用拍几下，奥巴带对一把的。蘑菇的天气也没。蘑菇没有是较对面哦。美国的天气面，三个月面片都破成，那头门的家片片老干给比闹，过半一老片对南边的面面都破也是给不到，南边较北的面的天气物价点的，龙岩岛的那个年龄也怪龙岩呀。客人把他乖乖都丢撇到嘞，都一堆脸上下回们对的片，啊开开撇玻璃也是叫。现在天气都屋里多大，过单身速度嘛，高龄男性人，平时公司来面对面的样的接接接语，有家这样的朋友都会是这样嘛。天涯老迷糊讲话个，某个没完表乖多个叫。有家这样乖龙面闹，过单身速度生产下回家呀，小苦蛋天天没呀对付的是呀叫。乌家等于没必死的木马，得等于看系列没有看满家的片。刚讲到孤单人物，蘑菇都没有留啊，扫描了系家照。在那里，阿他把台北系列的人物，像我给在的人啥嘛，拍手也不一样的变呢。因起码摩托卡赛单有加压位，
ส่งเท่ากูไปเลยพี่อาอีพี่อาเนี่ยเส้นละบาทเลยฉันเอาหรอวันนี้จะเอามาไปเสียเอ๋ดีเอ็มมาวันเท่าอย่างสามวิโรนี่เลยกูพาเจ้าสุดเลยลูกยังงงยังเนี่ยจ้าลูกมันนี่อะหูมาเชียข้ามาด้วยอันนี้เว้ยมันนั่นสอสอการเนี่ยดีอยู่ไรล่ะแกเลยหูมาเลยมาด้วยดีมาเลยมาด้วยตีกูแค่ไหนพี่ก็เสียเอ๋ลูกเยาว์บาทเลยดีข้าอุตส่าห์ช้าอะอามันไงบ้านเนี่ยกูรู้เอ๋มาสอนวิโรเลยไม่เอาจะตัวด้วยเปล่าไหมขมยาไรแค่บ้า ขมยาลูกเจเนลูกเจ้าแต่เดี๋ยวบาลีไม่ลูกเจ้าวิญญาณเอาจันนรุตงเอาเลยใจหน้าพี่มันให้มาแก้มาสาวทารีแต่ยังลิสิวตัวจะบีด้วยเนื้อเวเนค่ะมาสอมียาฉันเล่าดูเนี่ยชิลงจีจ้าสาวเวทาบีนักขโมยกางเกงเนี่ยเอาลูกจันต์มาแต่งสาวลูกเดียวเนี่ยดูทั้งอ่ะแล้วพี่ต้องนิจาราตุยาวารีไอ้ลูกอ่ะขัดแทนแทนมุยานเนี่ยทายามาเจ้าดีทารายลียามาสอมียาโรเปียงเฉินพอยเดียมันทานเนี่ยทายามาเฉินลูกเอ็กแคมบี ตู้เย็นเสียเว้นเท่าจี้เจ้าไม่มีมาเลยดีข่าวอุตส่าห์ช้ากะใส่ชาบะมาสอมีมาจ้าเงินแต่เที่ยงบาลีไหมไก่โกงพี่เล่นเล่นมู้เนี่ยขมยาไล่ชาหนีเด็กโกตันเสียงคอเว้นเท่าโกพาจ่อสุดเลยลูกแพ้จริงฮอร์รี่เมลูกเบียวบีโร่ทอลุ่ยอันนี้อยู่เชิงกะกะนักขโมยจี้อยู่ยกดีเอสไว้เลยยาอันท่านนักขโมยมาอามาอยู่จีเลยเทียนชาจ่อปอลาบาลีที่รู้เนี่ยมู้บีเอาน่า เราอยากยามาอุตส่าห์ชาเชลเลนเปียบยาละก็ที่เอ็มูฮะก็ชิวเอจักกูตัวยาแค่นี้เดียวด้วยโชคดีมาพ่อในแม่พี่นี่แกเราโกตีมาเฮ้เจ้าตัวเอลูอะตัวพี่เสียนี่เอ็มวยามาพี่ไปไหมช่วยเดียวไว้นี่รอพี่เสียสิ่งอะไรกงสลายตัวพ่อพามาไม่เจอเนี่ยด้วยตัวกูตัวตัดใจอย่างสามีโมกูก็เอ็มวยตัวอยู่บ่ด้วยเจ้าสิ่งเราอุบยาตัวยามไม่มาเลยไปสักกูสลายไม่ต้องมีเลือดผู้เลยรอเสียแค่ไม่มาได้ยาวอย่างสามเนี่ยมา ขมยาลูกเจ้าดูเรามาเล่นสานายไปเราเจ้าดูรู้ว่ามีท่าสายตัวมาตัวกูดูชอบยังวิโรแต่เดี๋ยวแรงตัวเดียวแต่สีดวงอันตัวเองตัวเองบอกว่าในมันเสียมีมาตีเจ้าเจนสีเดียตัวเนี่ยสายว่ากลิ่นดุยจีท่าเกี่ยวิโรประเดี๋ยวบอกมาเต้นท่าเกี่ยวิโรจะท้าเข้าได้ยังมาเล่นแน่รวยมีเจ้าดูเอ็ดตัวเดียวเวลาเสียบอุตส่าห์สิมันท่าเกี่ยวตู้สีเจนไอ้ตายไหมเจ้าดูสิโอสายว่าสกุลีเดียวเล่นอะไรรอตัวกูรายงานตัวเองมาไม่ใช่เราอยู่ยาเสีย
ာကြောင့်ကျွန်တော်တို့စီကိုလာပြီးတော့တိုင်ပင်ရသေးရလဲဗျာ။ဟေးဒီအချက်ကလေးကအတော်ကောင်းတယ်။ကိုဖားကျော်ဆိုတဲ့လူကတေချာပြီးလို့ပရိသတ်ကိုအထင်ပေးရမှာ။ဆုံထောက်ကြီးဦးဆန်ရှာကိုတိုင်ကသူ့ရဲ့အနောက်ကတွဲထဲမှာလိုက်ပါလာတယ်လို့လူအများသိရရင်ဘသူမှခြေရာခံဖို့စိတ်မကူးပဲနဲ့တကယ်ပဲတေချာပြီးလို့ယုံကြည်ကြမယ်ဆိုတာသူတို့ကတွက်ကင်းရပြီသား哦ဗျ။ဒါပေမဲ့လည်းသူတို့ကကျုပ်ကိုတိုင်လက်မလာမှာစိုးရိမ်နေတဲ့အတွက်ဗေဒါပင်နေရေကန်နေပါရီနဲ့ဆင်လုံးတွေထဲ့သုံးလို့ခမည်းတော်မှာရောင်တောင်ဖြစ်သွားသေးတယ်မလားဒါထက်တော့ကျုပ်လုပ်ပေးသမျှဟာအစိုးရစီမှာတော့ကိုဝုံးဖေနာမည်ကြီးဖို့ကြီးပါပဲလောကကြီးမှာကော်ကျင်တဲ့လူဆိုတာဒီလိုအချောင်ပေါက်တွေ့တတ်တာမျိုးပဲကိုသိမ်းမောင်းလို့ပြောပြီးဦးဆန်ရှာလဲစေးတန်အောင်သာဖွာရှိုက်လျက်ရှိပါတယ်ဟုတ်ကဲ့ပါခမညာအခုလိုမျိုးအားပေးနှားထောင်ခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်နောက်နေ့တွေမှာလည်းဇလန်းကောက်တွေကိုတင်ဆက်ပေးသွားမှာဖြစ်လို့Subscribe နဲ့ပြီးစောင့်မျှော်အားပေးနားထောင်ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါရစေ။ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။